အလုံးမဲ့မြင်လာပါရှင်မြန်မာ country knowledge channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ခုပြောမဲ့တမိုင်းကြောင်ရလေးရတော့မင်းလဝါတမိုင်းကြောင်ရလေးပဲဖြစ်ပါတယ်ရှင်လဝါရိုက်ချက်ပြင်ထန်လွန်းနဲ့မင်းလဝါအကြောင်းတော့တည်ကြသူများလေးမယ်ဟုထင်ပါတယ်မျိုးရိုးစင်စက်မှာအလောင်းမင်းတရားလက်ထက်မှာအစင်အဆက်အမှုထမ်းလာကြသူများဖြစ်ပါတယ်မိဘများမှာပသိမ်မျိုးဝင်မဟာသမိန်တော်နဲ့မိမမကြီးတို့ဖြစ်ပြီးတော့မွေကျင်တဲ့ဝင်နဲ့အငယ်ဖြစ်ပါတယ်ငယ်မီမှာမောင်လက်ဖြစ်ပြီးအမားဖြစ်သူမှာခေခင်ကြီးဖြစ်ပါတယ်။မင်းလဝသည်ကုံပေါင်ဆက်မင်းသုံးမင်းနဲ့တီဘောမင်းတို့လက်ထက်တွင်နှစ်ပေါင်း30ခန့်အမှုထမ်းခဲ့ပါတယ်။ငယ်စဉ်ကတစ်ခုတ်ရင်တစ်ငုတ်ထိုးမိသောတန်ကြောင့်ဝဲမျက်လုံးတစ်ဖက်ကွယ်လွန်သွားပူပါတယ်။တောင်သူကြီးတဦးဤတမီနှင့်အိမ်နောက်ကြပြီးတော့ရောက်ခမအိမ်သို့လိုက်ပါနေထိုင်ပြီးတော့လေယာဉ်လုပ်ငန်းမကျွမ်းကျင်ခြင်းကြောင့်ရောက်ခမဤအထင်သေးကညူစုခြင်းကိုခံရပါတယ်။ထို့နောက်အမရဗုဒ္ဓမြို့တော်၌တရေဝင်ကြောဖြစ်နေသောအမားဖြစ်သူထံလိုက်သွားခဲ့ပါတယ်။မောင်လက်ဤကျမတန်ဆွမ်းသောပုံစံကိုကြည့်ပြီးတော့တရေဝင်ကလည်းတဘောကျသွားပါတယ်။ထို့နောက်မောင်လက်အားဓာခုတ်လှန်ထိုးစင်စည်းမြင်းစည်းတို့ကိုကျွမ်းကျင်အောင်သင်ကြားပေးပါတယ်။ထို့နောက်မင်းသုံးမင်းထံခေါ်သွားရာမင်းသုံးမင်းကမောင်လက်ဤအရေးသွေးကိုအကဲခတ်ရင်အပါတော်၌ခါစားစေပါတယ်။ထို့နောက်ချောင်းဦးစေရွာကိုစားစေပြီးတော့မင်းမှုထမ်းစေပါတယ်။မောင်လက်သည်တာဝန်များကိုအထူးကျေပွန်ထမ်းဆောင်သည့်ဖြင့်မင်းသုံးမင်းကအနှစ်သက်တော်မူပြီးတော့အမြင့်မြတ်ဝင်ရာထူးတို့မြင့်ခံတော်မူပါသည်။ဦးလက်ဤနေတဝိုက်တွင်တခိုးဓမြများအထူးကင်းစင်ပါသည်။ဦးလက်မှာအသားဖြူဝင်ဆိုပြေလျက်ထွားကျိန်တံမာ၍အံဩလောက်သောကာယပလရှိပြီးတော့တိုင်ရင်သားများတွင်ထင်ရှားလာပါသည်။လေးတောင်ပြည့်အရံမောင်းနှင့်လိုက်ဖက်အောင်အလုံးအထည်ကြန့်ခိုင်သူလည်းဖြစ်ပါသည်။ထို့ကြောင့်သူဤရိုက်ချက်မှာအာကောင်မောင်းတန်လာသည့်ဖြင့်ပြင်းပြင်းအရိုက်ခံရသူမှာတစ်ချက်ထဲနှင့်စင်းစင်းသိရလေတော့သည်ဦးလက်ဤတမှုထူးခြားသောသူဤဇယိုင်းနှင့်ဆွမ်းအားတို့ကြောင့်အမြင့်မြုပ်အနေတခွင်တွင်မင်းလဝါဟုပြည်သူများကခေါ်ဆိုကြလေပါတယ်မင်းသုံးမင်းကြီးကမင်းလဝါ၏အဆွမ်းကိုနှစ်သက်လွန်း၍မဟာသမိန်ဗယံဟုသောပွဲကိုထပ်မံချီးမြှင့်ခဲ့ပါတယ်မြင်းကွင်းမြင်းခုံတိုင်းအရေးခင်းနောက်ပိုင်းပရိမင်းသားပုံကံမှုကိုနှိမ်နှင်းရန်မင်းလဝါဟာတာဝန်ပေးခဲ့ပါတယ်ပုံကံသူအလုံးကိုနှိမ်နှင်းနိုင်ခဲ့ပြီးတော့ပုံကံသူတဲတွင်ပါဝင်သောမိမိသားကိုပင်အဆုံးစီရင်ခဲ့ပါတယ်။ထိုပုံကံမှုဟာနှိမ်နှင်းပြီးနောက်1884ခုနှစ်တွင်မင်းကြီးမဟာတတ်တော်ရှိပွဲသူကိုချီးမြှင့်ပြီးတော့ရတနာပါစီချဲထားသောတီလဝင်ရွှေသားကိုပေးအပ်ပြန်ပါတယ်။တခါတော့အင်္ဂလိပ်သံအဖွဲ့တစ်ဖွဲ့က၎င်းတို့သည်နေမဝင်နိုင်ငံဖြစ်သည့်နှင့်အညီနိုင်ငံသားများသည်ကိုခန္ဓာကြက်ခိုင်မှုနှင့်ညံစွမ်းမြင်မမှုမှတာလွင်ကြောင်း၎င်းတို့လူမျိုးအားမိသူကဘာတွင်ရှိလိမ့်မည်မဟုတ်ကြောင်းရှောက်တင်ရမင်းတရားကြီးနှင့်မူမတ်များစိတ်မချမ်းမြေ့ဖြစ်ရမင်းတရားကြီးနှင့်မူမတ်များစိတ်မချမ်းမြေ့ဖြစ်ကြရပါသည်တို့ဖြင့်မင်းလဝါအားတရိယာသွားပြီးတော့ရှေးတော်မောက်ခေါ်ယူစီကအင်အားကြီးမသောအင်္ဂလိပ်အာကစားချန်ပီယံနှင့်ရှင်ပြိုင်စေပါသည်တန်လုံးပြင်းနဲ့လန်တန်ပြင်းအာကစားနည်းများဖြစ်ပါတယ်မင်းလဝါသည်ထိုအာကစားနည်းများကိုကြားပင်မကြားဘူးဤစနစ်နှင့်လေ့ကျင့်မှုများမရှိပဲခွင့်အားအားကိုဖြင့်အကြိမ်ကြိမ်လေ့ကျင့်ထားသောအင်္ဂလိပ်လူသံကြီးအားရှင်ပြိုင်ခဲ့ခြင်းဖြစ်ပါတယ်သူဖြင့်ပြိုင်ကြလေရာမင်းလဝါသည်ပွဲတိုင်းနိုင်လေတော့သည်စကားကြွင်ထားသောအင်္ဂလိပ်သံအဖွဲ့တို့မှအရှက်ရလျက်အုတ်ထုတ်များချွတ်ကမင်းလဝါအားဂုဏ်ပြုရလေတော့သည်မင်းတရားကြီးကလည်းအာရတော်မူလတဖြင့်မင်းလဝါအားငွေတင်းကားတထောင်ကိုချင်းမြင့်စေပါတယ်။သို့တော့ထပ်မံဆက်သက်လို့သည်တဖြင့်ငွေတင်းကားတထောင်မှနိုင်တဲ့လောက်သာယူရမည်ဟုအမိန့်ချလိုက်ပါတယ်။ငွေတင်းကားတထောင်225ပေါင်မှအလွန်လေးသည့်ဖြစ်၍နန်းတော်မှအရင်ထိတည်ယူရန်မဖြစ်နိုင်ဟုထင်မိသည့်အတွက်ဖြစ်ပါတယ်။သို့တော့မင်းလဝါကပဝါနှစ်ထဲကိုတောင်းကငွေတင်းကားအလုံးကိုနှစ်ပုံခွဲကထည့်ပြီးနောက်လက်တစ်ဖက်စီတွင်တအိတ်စီကန်လျက်လမ်းတွင်တစ်ချက်မနာပဲအိမ်သူတည်သွားလေတော့ပါတယ်မင်းတို့မင်းလက်ထက်တွင်မင်းလဝါသည်အမြင့်ငါးမြို့ဝင်မဟာသမိန်မယံမင်းကြီးမင်းခေါင်သူတွေမင်းကြီးမဟာတတ်တော်ရှိစသည့်ဘွဲရာထူးများကိုရရှိခဲ့ပါတယ်ဒီဘောမင်းလက်ထက်တွင်လည်းမခရမျိုးစာလက်ဝဲတော်မူမင်းကြီးသူရမဟာမင်းကောင်တမိန်ဗယံနှင့်အောင်မြစ်စင်ခရိုင်မင်းကြီးဘွယ်များချီးမြှင့်ခဲ့ပါသည်တတိယအင်္ဂလိပ်မြန်မာစစ်ပွဲတွင်လွတ်တော်မှအခုခံလျင်ရန်သူဆိုသည့်အမိန့်ကိုပင်မနာခံပဲလျှက်သည်အသွင်းဝင်ဥရွှေမောင်နှင့်အတူမင်းလက်ခန့်သက်ကြီးကိုကွက်ကဲကအင်္ဂလိပ်တို့ဟာပြင်းထန်စွာခုခံတိုက်ခိုက်ခဲ့ပါတယ်။လက်နက်အင်အားကွာခြားမှုကြောင့်အရေးနှင်းခဲ့ပြီးတော့ထပ်မံတိုက်ခိုက်ရင်ပြင်ဆင်ခဲ့တော့လေမြမလွတ်တော်ကတားတဲ့ဖြစ်လက်နက်ချခဲ့ရပါတယ်။
ဒီဘောမင်းပါတော်မူပြီးနောက်အင်္ဂလိပ်တို့ကမင်းလဝါအားရှာရူးငွေရူးဖြစ်စီယုံတော်လဲလက်မခံခဲ့မင်းလဝါသည်အစားအသောက်လွန်စားနိုင်ပါတယ်နနက်နိုးစီဘူးစံလေးလုံးညနေနိုးစီဘူးစံလေးလုံးကုန်အောင်စားနိုင်ပါတယ်ထမင်းစားပြီးလျင်ဖီချန်ငှပြောသည့်တဖီးကုန်အောင်စားနိုင်ပါတယ်1903ခုနှစ်သက်တော်80အရွယ်တွင်အမြင့်မြို့၌လူကြီးယောဂါဖြင့်ကွယ်လွန်သွားခဲ့လေပါတယ်မင်းလဝါတမိုင်းကျောင်းရလေးကတော့ဒီလောက်ပါပဲရှင်အားလုံးကိုမြန်မာ Country Knowledge Channel မှာကျေးဇူးအထူးတင်ရှိပါတယ်ရှင်